เจ้าหนี้เนี่ยไอ้มากูไอ้มานี่ผิดแท้เปลี่ยนไม่ได้ผิดผู้พี่แล้วเอ่ออารมณ์เนี่ยมุกตีบ่เนาะมุกตีไปแล้วเลิกซาผิดแท้มีตาซุเนี่ยไอ้มาเห็นเนาะไม่เลิกซาผิดแท้มุกตีเฉยๆอ่ะรู้บ่เนาะอะตู่ๆไม่ใช่แก่เฉยๆมามีตาซุเนี่ยอะตู่นี่แหละน่ะพี่รู้สิเองกูเนี่ยมาซะลั้นนี่บ่เนาะสกะเห็นเนาะกะอ้าวนี่เปลี่ยนจี้เนี่ยอะไรจี้พี่แล้วเตยุษาหน้าเลยจินเนี่ยพอพี่รู้สิอะไรย้ายท่าได้อังกฤษกะนี
ရိုင်းရမဲ့ကာအတွက်ကိုဝတ္ထုဖတ်နေပါတယ်အမဆိုဒီလိုချိန်နေရတဲ့ရိုင်းနေရပြီပေါ့နော်အော်တိုဟာဒီအော်တိုအဲ့ဒီရိုင်းနေရပြီပေါ့အခုကတော့နားထားတယ်ပြီးတော့လည်းဒီ၃လပိုင်းမှာပဲဇလန်တွေတစ်ခုပေါ့နော်ရိုက်ထားတာပြီးသွားတာဆိုတော့လည်းကန်ကောင်းသွားတယ်အဲ့ဒါ၃လပိုင်း၅ရက်နေမှာပြီးသွားတယ်ဆိုတော့အဲ့ဒီကားလေးလည်းဟို on air တက်ဖို့ပေါ့နော်စောင့်နေရပေါ့နော်ဆိုတော့နောက်ရိုက်မဲ့ဟာလေးကိုကြာတော့ခဏရပ်ထားပါတယ်ဒီချိန်နေရလူစုလူဝေးလည်းမလုပ်ရဘူးဆိုတော့ပေါ့နော်ရိုက်ဖို့တွေအကုန်လုံးရပ်နားထားကြတာဟုတ် on air တက်မဲ့ကားကြာတော့မမီဝဲနဲ့ကင်းအောင်နေဆိုတော့ဇလန်တွေလေးပေါ့နော်ဆရာဒရိုက်တာဦးဟိန်းစိုးရိုက်တာအပိုင်း40ကျော်ပေါ့အဲ့ဒီကားလေးတစ်ခုဝလာလေးရိုက်လို့ပြီးသွားပြီအဲ့ဒါလေးကို on air မှာလာဖို့အတွက်စောင့်နေရပေါ့ဟုတ် play တက်ကတော့ character မျိုးစုံပေါ့နော်မြင်ချင်မှာပေါ့ villain ဆိုလဲ villainအမျိုးမျိုးပေါ့နော်ဒါမဲ့ဝလာရတော့ဟိုကတရားဆောင်တရားဖြစ်တဲ့အတွက်မို့လို့ဘဲကာရိုက်တာလလာရိုက်ရမှာပဲပေါ့နော်ရိုက်ဖို့လည်းအဆင်သင့်ရှိရဲ့အဲကာရိုက်တာမျိုးစုံလည်း try ကြည့်ချင်ပါတယ်လို့ဟုတ်နှွင့်ပြီးသွားတာဒီ MRT4 မှာလွှင့်နေတာအရင်တော့ပေါ့နော် MNTV မှာလွှင့်နေတာဇလန်းနဲ့တစ်ခုရှိရဲ့အဲ့ဒါကြ The Team မြန်မာဆိုတာ2016ရဲ့ခဲ့ပေါ့လာတဲ့ပထမဆုံးကပဲနောက်ထပ် MRT4 မှာကြာတော့နှစ်ခုရှိရဲ့တစ်ခုကနှင်းစီပေါ့နော်တစ်ခုကကြာတော့စာမျက်နှာတက်ပေါ့နော် New Page ဆိုတဲ့ Musical Series လေးပေါ့နော်လောလောဆယ် onတက်ပူလာတော့နှစ်ခုပဲရှိရဲ့ဆာမျက်နှာတက်ရတော့တော်တော်လေးအပိုင်းနေပါတယ်ဟိုနှင်းစီရတော့အပိုင်းများရယ်ပေါ့နော်ဒီလိုမျိုးအခုနောက်တစ်ခုရိုက်ထားတာပေါ့နော်ဆိုလို့ရှိရင်၃ခုလောက်တော့ရှိပါပြီရိုက်ခဲ့တာပေါ့မမီဝဲနဲ့ကင်းအောင်ဒီကားလေးကကြတော့ပေါ့နော်ဒီနှင်းစီလိုမျိုးပါပဲဒါမဲ့ family drama ပေါ့နော်မိသားစုတွေကြအရှုပ်ထွေးတွေမိသားစုတစုနဲ့တစုကြအရှုပ်ထွေးတွေနောက်ပြီးလို့ရှိရင်ဟိုလာတွေကcharacter နာမည်က sound ပေါ့နော် sound ဆိုတဲ့ကောင်မလေးပါပဲပြီးတော့အဲတက္ကသိုလ်ဟိုဆယ်တန်းပေါ့အဲ့လိုအရွယ်မျိုးလေးတရုတ်ဆောင်ထားတယ်အဲမင်းသားနဲ့ကတငယ်ချင်းပေါ့နော်အဲသူနဲ့ကအဲ့ဒီလိုမျိုးတန်ရောစင်နေရှိနေပေမဲ့တငယ်ချင်းဆိုပြီးတော့ကိုကသူ့အပေါ်မှာပေါ့နော်ဟိုသူ့ကိုလိုက်ပြီးတော့ဟိုပြောတယ်လိုက်ပြီးတော့ဟိုဗာလဲကောင်းစေချင်တယ်ဆိုတော့တငယ်ချင်းအဲ့လိုမျိုးတယောက်အနေနဲ့ပေါ့နော်အဲဒီကားလေးလည်းအရန်ကောင်းပါလေ family drama လေးပါပဲပြဿနာလေးပေါ့နော်တော်တော်လေးလည်းကြည့်လို့ကောင်းပြီးတော့ပရိသတ်လေးကြိုက်လိမ့်မယ်လို့ထင်ပါတယ်ဟုတ်ပြင်ဆင်မှုအပိုင်းကြတော့ဝလာရီတို့ဒီဇလန်ဆိုဝတ္ထုရှိလို့ရှိရင်ဝလာရီကအရင်ဆုံးပထမဆုံးဖတ်လိုက်လဲဆိုအဲ့ဝတ္ထုကိုဖတ်လိုက်တယ်အဲ့ဝတ္ထုကိုဖတ်လိုက်တာနဲ့အဲ့ဒီဇက်ကောင်ရဲ့50ရာခိုင်နှုန်းအများဆုံးဆို80ရာခိုင်နှုန်းလောက်လုံးဝစိတ်ထဲဝင်သွားတယ်ဒီဇက်ကောင်နေရာကနေကိုခံစားပြီးဖတ်လို့ရှိရင်ပေါ့နော်နှင်းစီတော့ဆိုလဲဝလာရီကတ်စတင်ပေါ့လူရွေးတာလူရွေးဘယ်ဝင်တော့ဆိုလို့ရှိရင်အဲ့နှင်းစီဝတ္ထုအဲ့ဒီမဝင်ခင်နှစ်ရက်လောက်မှဖတ်သွားတယ်ဖတ်သွားတဲ့အချိန်မှာလေချက်ချင်းကိုကမော်ဖြစ်သွားပြီးတော့လေအဲကိုကလည်းအမြင်နဲ့ကပ်ပြီးတော့ဗောနောကိုကဘလူတောင်ဖြစ်လဲဆိုတော့အဲ့ဒီဟာကိုလည်းအရန်ရိုက်ချင်တယ်အရန်ရိုက်ချင်တော့အပြတ်တက်စူးစားတယ်ဗောနောလူတွေအများကြီးအရွေးခံတာဆိုတော့ကိုယ်တိုင်မော်ဖြစ်သွားပြီးတော့အဲဖတ်နေရင်းနဲ့တော့ကိုအမြင်ကပ်တယ်အမြင်ကပ်မိတယ်ဒီကောင်မလေးတော်တော်ကဲတာပဲဆိုရင်အမြင်ကပ်မိတယ်ဗောနောအခုလည်းမမီဝဲနဲ့ကဲရနေဆိုလဲအဲ့လိုပဲသူ script ပေးတယ် script ပေးတာကိုလိုက်ဖတ်လိုက်တာနဲ့တကယ်ကိုကအဲ့ညမှာခံစားပြီးဖလိုက်ရကိုတကယ်ဝင်သွားတယ်ပြောရင်ဘူလာရီတို့အဲ့မီတင်တွေလုပ်တယ်ပေါ့နော်ဒီအင်ဂျီဝစားတွေဝကြည့်ကြတယ်နောက်ပြီးလို့ရှင်မေကပ်တွေပြင်ကြည့်ကြတယ်ကာရက်တာလိုက်မလိုက်ကိုလေပြီးလို့ရှင်pre production လုပ်တယ်အဲ့လိုလုပ်တာနဲ့တလားနှစ်လားလောက်ကြာတယ်ပေါ့နော်အဲ့တော့ဘူလာရီတို့စကားတကားနဲ့တကားလေဟိုချက်ချင်းရိုက်ဟိုချက်ချင်းရွေးချက်ချင်းရိုက်လို့မရဘူးပေါ့နော်အဲ့ဒီလိုမျိုးဆိုတော့အခါကျဘူလာရီစကားတွေလည်းတစ်ခုနဲ့တစ်ခုနဲ့ချားနေတယ်လေချားနေရင်နှင်းစီဆိုရင်မနှစ်ကဒီ9လပိုင်း8လပိုင်း9လပိုင်း8လပိုင်းလောက်မှာလာ8လပိုင်းမှာလာတယ်เนาะဆိုတော့အခုဆိုလို့ရှင်ဒါမကြာခင်မဲ့9လပိုင်း8လပိုင်းရောက်တော့မယ်လေဆိုတော့တစ်နှစ်ပေါ့เนาะအဲ့လိုမျိုးကြာတယ်ရိုက်ကူးတဲ့အချိန်ကလည်း4လလောက်ကြာတယ်ပြီး reproduction နေနဲ့ဆိုတော့ဟိုတကားတကားကိုနှစ်နဲ့ချီချားပြီးတော့ပေါ့เนาะအဲ့ဒီလိုမျိုးဖြစ်တာပေါ့အဲ့ဒါဗာလဲဆိုတော့ရှင်းမှာအဲ့လိုမျိုးကြွတင်ပြင်ဆင်မှုတွေအများကြီးလုပ်ပြီးတော့မှရိုက်ကူးတဲ့အတွက်ကြောင့်မလို့ပါလို့ဟုတ်အခုနောက်ပိုင်းပေါ့เนาะဇလန်းတွေပြည်သက်တွေများလာတယ်ပေါ့ဇလန်းတွေတွေပေါ့เนาะဟိုတခစ်လို့ဆိုရလောက်အောင်ပေါ့เนาะအဲ့လိုမျိုးဟိုလူတွေ favorite ဖြစ်ကြတဲ့အပေါ်မှာဟိုလိုက်လည်းအရန်ပြောပါတယ်ဟိုလိုက်တို့ဒီလိုမျိုးဇလန်းတွေတွေရိုက်တဲ့အချိန်မှာပဲပြည်သက်တွေကဒီ MRT4 ဇလန်းတွေတွေကိုပေါ့เนาะဟိုအထူးတက်လေကိုအရန်ကြိုက်ပြီးတော့
ကျိုးစားချင်ပါသေးတယ်ဟိုလည်းငယ်လေးငယ်တည်းအတွက်ရှေ့ရှောက်အများကြီးကျိုးစားကြည့်ခြင်းနဲ့မလို့ဖူးတဲ့ကာရက်တာတွေလည်းလုပ်ကြည့်ကြပါတယ်ဆိုတော့ဟိုလည်းကိုအပီးရဲ့ပြိတ္တအားလုံးကိုလည်းရည်ကြည့်သူများကြီးတမားတယ်ဟိုလည်းရုပ်ချက်ပေးကြရဲပေါ့နော်ဒီတိုင်းဟိုဒီတိုင်းကိုအရင်ချစ်ကြတဲ့ပြိတ္တတွေလည်းရှိရဲအဲ့လိုမျိုးချစ်ပေးကြရဲပြိတ္တအားလုံးကျေးဇူးတမားတယ်ဟိုလည်းမှအ